မောင်ကျမတို့နှစ်ယောက်မှတ်ခဲ့တဲ့အိမ်မက်လေးကျမအသိဉာဏ်နဲ့ပြန်ရတဲ့တည်ကလေးမှကျမပကြီးဆွဲထားတာပါဒါပေမဲ့အဲ့ဒီအိမ်မက်လေးကိုကျမတို့ဒီဘဝမှာအမတ်ခွင့်မှမရှိတော့တာပဲမောင်ရဲ့အဲဒါကြောင့် next life လို့ခေါင်းစဉ်ပေးလိုက်တာပါနောက်ဘဝကျမှပဲအဲ့ဒီအိမ်မက်လေးကိုအကောင့်ထဲပေါ်ကြပါစို့နော်ကျမကိုကျေးဇူးပြုပြီးလိုက်မရှာပါနဲ့နော်မောင်ပင်မမဆိုးလို့ပါချစ်တယ်မောင်အရန်ချစ်တယ်